ပြောမှာဆိုချစ်ချစ်ဝင်ပြီးတော့တော်တယ်ဒီမှာတည်ပြီးတော့ဒီလိုတွေ့လေပီတာနဲ့ဂျွန်စီမှာတကယ်ဆိုချစ်ချစ်ဝင်ပြီးတော့တော်တယ်ဒီမှာတည်ပြီးတော့ဒီလိုအာသူဝင်နေဆိုတော့လာနေတယ်အဲ့ဒီပါကျွန်တော်ပါသွားတွေ့လေဆိုတော့ကျွန်တော်ကတည်းကပီတာဟာဖတ်ဆိုအတင်းတော်ရဲ့ဦးခေါင်းအဲ့ဒါပါကြီးဆိုတာပီတာစီမှာပါဘလို့ဤကြောင့်ငါအတင်းတော်ဒီထောင်မလဲဆိုတဲ့အတိတ်ပြောဒီမှာလဲတော့
are ba jor lo ne le are ba ba ti ta ne jwan ne ba se to a te ji de me khong song phet de lu ga ji jor ma chaw wen twa de ho lu a lu ngai le phit ni de che jar lo yo ba yo ba de ko tin de so mo wen ye da phit me so lo so a lo myu yu sa lo ya a ra so jor lo de ka ni prathama pai ma e wi li chan sa de ma jor lo prathama pai de ka ni phat de prathama ba ma mo ma le mi so so a chein na ma de ma de na twa de so lo lo de ma ne ya le chin lo vision mask de mala no ayo mi sa ma chin lo tui le twa cha de twa cha pi lo tin chan ya ma shi lo mu ma shi lo mu so da lo wa tu lo ai chein ma tak khin su ye khanda ko a law lo mu tui de so yi di ka ni khin mya lo chin lo tui sia cha ma shi lo cha da ba de ni ma shi sei ne zo lo ko sha le de de ma cha da ni ke su ma ni u ye ma chin lo tak khin su ta na ye ဘာဖြစ်စင်ကြတော့စစဲကြီးတို့တချင်ရွေးတာလေအကုန်လုံးတိုင်တော်တွေကြီးပဲတိုင်တော်တွေကြီးပဲတိုင်တော်ကိုကျွန်တော်ဒီလေးမြမီအာဆိုတဲ့တချင်ကားတိုင်းချင်းတွေကြီးပဲကျွန်တော်တို့ခရစ်စတန်တွေခရစ်ယာန်တွေကျွန်တော်ပြန်လေချင်းတွေကြတော့တိုင်တော်ကိုကျွန်တော်လေးတိုင်တော်ကျွန်တော်ဖက်ထားမယ်ကျွန်တော်တိုင်တော်နဲ့ကျွန်တော်ကားတိုင်းတာကျွန်တော်တို့ကိုကျွန်တော်ကဲတင်ရကျွန်တော်ရဲ့ကဲတင်ချင်းရရဒီကားတိုင်းကားတိုင်းပဲပြောနေကြတယ်ကားတိုင်းပြောတော့လွယ်ကြတယ်အဲ့ဒီကားတိုင်းကပါလို့ဆိုတော့ကျွန်တော်တကယ်ဘဝမှာသိတဲ့ချိန်ကျတော့ဒီကားတိုင်းကိုကျွန်တော်ကြော်လွားနိုင်လားဆိုတော့ဗဇတ်တဲ့တော့ကြော်ဖို့ပြီးကားတိုင်းကိုကျွန်တော်ဖက်တယ်ပဲကားတိုင်းတကယ်ကိုပေါ်တဲ့မှာကားတိုင်းရောက်လိုက်ဆိုကျွန်တော်ဒီကားတိုင်းကိုကျွန်တော်တို့ငင်းများငင်းကြရလားဆိုတော့ဒီခါမျိုးကျွန်တော်စဉ်းစားကြည့်တယ်။အော်တိုင်တော်ကိုကျွန်တော်ဒီလေးမြမြီအားတချို့ဆိုတော့အရန်ကောင်းတယ်တိုင်တော်ကျွန်တော်လေးမြမြီကားတိုင်းဒါပေမဲ့ကားတိုင်းတကယ်ဆိုရင်ကားတိုင်းကိုကားတိုင်းကိုကျွန်တော်ကြည့်သေးခဲ့တာမှလည်းကားတိုင်းပေါ်နေသူကတေချင်းတေခဲ့တယ်တေခဲ့တော့ကဲတယ်ကဲတယ်ပဲအဲ့ဒီတေချင်းတရားတော်ကိုလည်းဆိုကျွန်တော်တို့သူကကားတိုင်းဆိုတာဖြစ်တော်မယ်ကားတိုင်းကျွန်တော်တို့ယူစရာကောင်းသွားမယ်ကားတိုင်းကျွန်တော်တို့ကြောက်စရာကောင်းရင်ဖြစ်နေမယ်ဘာလို့ဆိုကိုတေခဲ့ရပါတေခဲ့ဒါပေမဲ့ဒီကနေ့ Easter Sunday ဆိုတဲ့တတိယနေ့ဘန္ဒတတိယမှာသူရှင်ပြန်ထမြောက်ခဲ့လို့ဒီကားတိုင်းကျွန်တော်တို့သူကဒီကားတိုင်းကြော်ရမယ်ဆိုတော့ကျွန်တော်တို့ကခရစ်စတန်တွေကလေးလေးမင်းမင်းနဲ့ဆိုကားတိုင်းကားတိုင်းဆိုပြီးတော့ကျွန်တော်တို့ကားတိုင်းကျွန်တော်ဖက်ပြတာလားဖြစ်တယ်ဒါပေမဲ့ကားတိုင်းမှာပဲကျွန်တော်တို့လဲနေတဲ့လူကားတိုင်းပေါ်မှာပဲကျွန်တော်တို့အဲ့ဒီရှင်မြတ်ထမချင်းမတော်ပဲကားတိုင်းပေါ်မှာကျွန်တော်နေတဲ့လူကျွန်တော်တို့အများပိုက်ပုံဖြစ်နေမလားသစားတယ်ကျွန်တော်တို့ရှိတယ်။တကယ်ဆိုတော့သူကားတိုင်းထမ်းပြီးကားတိုင်းပေါ်မှာအတိခံရှိပြီးကျွန်တော်တို့ကဲတဲ့ခဲ့တယ်။မာလို့ဒါပေမဲ့ဒီကားတိုင်းတကယ်ဆိုတော့ကဲတဲ့လမ်းစဉ်ကကျွန်တော်တကယ်ဆိုတာလည်းကျွန်တော်တို့ဒီကဲတဲ့ရောက်တဲ့သူတာလည်းကျွန်တော်တို့လမ်းကြည့်ဖြစ်တယ်ဆိုတော့ကျွန်တော်တို့ယူကြခဲ့တယ်။ဘာဖြစ်လို့လဲရှင်မြတ်ထမ်းစီထမ်းတဲ့၆ပြက်မှာ I am the way the truth and the life ဆိုပြီးတော့ငါဒီလမ်းကြီးဖြစ်တမာတရားလည်းဖြစ်အသက်လည်းဖြစ်ဆိုပြီးတော့တခေဆိုးကအတေးလေးပူကြည့်နေတယ်ငါဒီလမ်းကြီးဖြစ်တယ်ဆိုပြီးတော့သူ့ကိုယ်တိုင်ကျင့်ကြံခဲ့တဲ့ဖယားဖြစ်တယ်သူ့ကိုယ်တိုင်အတေးခံခဲ့တယ်ငါဒီတွေအဲ့ဒီမှာဖြစ်ခဲ့တယ်ဆိုပြီးတော့သူကပြောခဲ့တယ်ပြီးသားလည်းပြီးတော့သူကျွန်တော်တို့ကိုရေးခဲ့တဲ့ပထမဆုံးအခန်းကြီး၃အခန်းကြီးစကိုတည်းမှာပါပြောခဲ့တယ် It was in the spirit also that he went to preach to the spirits in prison ကဲတည်းတဲ့တော့ငရဲနေယုံတယ်ယုံတယ်အငင်းရရှိတဲ့တည်ပြီးတော့ကျွန်တော်တို့ကောင်းကင်လာကျွန်တော်တရားစင်တဲ့ဒီမှာကောင်းကင်လာငရဲလာငရဲလာပုံကလာပဲရှိတယ်ဆိုပြီးတော့အများကြီးပဲဒါပေမဲ့ကျွန်တော်ဒီကနေ့ပီတာတကယ်စုရဲ့နောက်လိုက်ပီတာကျွန်တော်ဒီဦးဆောင်ပီတာနေပြီးတော့သူကျွန်တော်တို့ကိုရေးထားတဲ့စာစာထဲမှာသူပြောတယ်ကျွန်တော် तू ကတည်ပြီးတော့သူကတည်လို့သူတို့ကိုကျွန်တော်တို့ပါလေခရစ်တမန်တော်ယုဒိရှင်တမန်တော်တို့တည်ပြီးတော့တည်တဲ့သူတွေစီမှာသွားတယ်ဆိုတာဘာသွားလို့လာလဲဆိုတည်ပြီးပြီဆိုကောင်းကင်လာငရဲလာပဲဘုရားဘာသွားလို့နေတာလဲစဉ်းစားစရာတို့ဒီကနေ့ Easter Sunday မှာကျွန်တော်တို့ဇီယာဒီမရှိတဲ့ကျွန်တော်တို့ညီကောင်မတွေကျွန်တော်တို့နည်းနည်းလေးအဖြေတော့ဘူးအိမ်စာပြီးခဲ့တယ်ဒီပီတာနေတော့ It was in the spirit also that he went to preach in the spirit in prison တေပြီးတော့သူကောင်းမြတ်တယ်ရှေ့မှာချက်ချင်းသူကဖျားပဲလေတေပြီးတော့ချက်ချင်း resurrection လုပ်လို့ရတော့ resurrection လုပ်လို့ရတော့ပါပြီးတော့တက်ပြက်နေမှာရှေ့မှာတက်ပြက်နေမှာမရှင်းတတ်ဘူး Easter Sunday မတည့်ခင်မှာပါသွားလို့နေတာလေသူသွားနေတယ် The spirit in prison မှာသူသွားနေတယ် to preach သွားလို့တယ် preach သွားလို့တယ်ဘယ်မှာလဲ The spirit in prison ဆိုပြီးတော့သူသွားတယ်မလို့ဘူးလေဖျားပဲလေတေပြီးကဲငါရှေ့မှာငါတေပြီးတော့တေပြီးဒီပြီးဆိုမနေ့ကငါရှေ့ပြန်တော့ပြောလို့ရတယ်မလေးကဘောအခုချက်စစ်တော်မှာရှင်ပြန်ထမလို့ရတယ်မလို့ဘာလို့လဲတော့ရပါကိုစောင့်နေတာ
ยามิจิเจจรุกาเดเนอติสสะกาเดเนชาสโบเย
ပါစကတဲ့ကောင်အဲ့ဒီမှာတော့ဖမိတယ်ဘာပြောလဲတကယ်လို့ကျွန်တော်အလေလုယာပြီးပဲလို့ဖြစ်ပြီပါပြောလို့လေဒီကေဇူကကျွန်တော်တို့ရှင်ပြန်ထမြောက်ခဲ့ပြီကျွန်တော်တို့အလေလုယာပြီးစတာပြီးပဲလို့ဖြစ်ုံဒီမှာကျွန်တော်တို့ဝန်တာစီယာတပည့်တွေကိုညွှန်ဆပါလဲဆိုတော့မကြတဲ့ခင်မှာ30လား ဒီတိုင်းတပါးလေကျွန်တော်တို့သူမျက်စိမှာကြွခါတဲ့သူမျက်စိမှာစတေတပ်စ်ရရကျွန်တော်တို့ကြိုက်ကြမကြိုက်စတေတပ်စ်ရခိုးလုံခွင့်တောင်းနေရတယ်ဘဝလေကျွန်တော်တို့လွတ်တော့မယ်ဆိုပြီးတော့သူကရမင်းအဲကာဒီနယ်ကနေပြီးတော့သူကအစ်စတာတရေဘောင်သူပြောခဲ့တယ်နောက်ပြီးပြောလဲဆိုတော့ဒါရက်ပြန်ခဲ့ချင်တာမဟုတ်ဘူးကျွန်တော်မြန်မာနိုင်ငံမှာစပြီးတွေ့နေပြီသူရဲ့တမန်တော်ကြီးအကြံပေးဦးစုံသူပါပဲ
就不要多话比，是不是？对，飞猪啥么那么，伊拉嘞，是不是？就那路嘞，阿弟不话嘛，不路外收开收开，偏得偏，打哪几那钱，偏得偏，七千米大奖，都也打了古代，就那路，古盖得不，阿弟看盖嘞，路里也，你把你说了，看下嘞，挨哪边路，路里打哪看下嘞，打边边，地底些地啊，都不，欧么收不，欧收开八万多里，没压住，都也是边上没有钱啊，偏。都往那边落，地地钱掉，阿米开的，地钱掉落，阿米开落，地落阿米开的留言闹我着落，来钱别的，用钱落，用钱的单着落，来的这落用钱的单着落，来开的，这个呢，因为讲啥的嘛，我俩没得来啦，对我来背到叫水塘里面呢，面皮落，阿好拉说面用的么搞不，对的皮落鸡皮蛋呢，中午多表的，吃了说的皮落鸡，中午多表的。这个呢，把他们讲出来嘛，就那路阿贝尼话嘞，就那路多阿比罗，地方么西罗，偏的很，青木家了，阿苗比多，巴达沙罗苗比罗偏的很，青木家了，偏的很耶，特别讲过，就那路家呀嘞，明年阿包过，就那路都得话事嘛，多阿比罗家了，用几多都是得面罗的，那么罗偏偏比罗动物亲接触，看下家了，等于。Prophet Apollo ni tu tadi tadi kan pizza le witness witness jono lu ada bilo pio dai lu witness tadi kan lu pi de yong ji de tai pio de pio de mo bwa le jono tadi kan lu pi ya le de jo yo easter easter yo yi jono chocolate ai no a sha de mena le jono tui de de yo jono le phong yi phi lu jono le website ba jono facebook ga le tong lai de de so飞速扫视机来也是这样玩的，就这样搞的。哈，对 ，come on again， 我人嘛，出奖也得，我人嘛，出奖开飞速，没动的，八十块要比，我就比傻逼黑也是为了台湾，谁知道吧？台湾比，一三要比，出奖开多少的滚来比，是三一两方面就谁好来比，给三零零要比，那方面就变成俺的便宜呗。苏当那边没路呗，就晒着。哎，路吧呗。伊斯坦说的，叫伊斯坦，叫那标嘞，标嘞，标嘞。大伯们就是，那瞧着他啊，哎，伊那话好听呢。大伯们就是，标那么讲过了，过了，讲完了，就是，我还不晓得嘞，我都 rejoice on Easter， 就是伊斯坦嘛，就是标呀，没说，就是哎，伊莫话哦，今年呢，就是愉快嘞，就是，妈嘞，这个呢，就是担保路，比如高楼层，比如大楼那地嘞，啥嘞嘛，就是太阳嘞，没路低。阿对我们都不认呢，就那路阿太阿太古达就那鸡巴，偏得可以，再亚罗们嘛，快到太内对母呀，阿爷那心多，阿太阿爷那股下家咯，阿太阿爷，阿太阿爷就那下不表呢 ，be intent on things above rather than on things of earth， 阿嘛是阿爷的，阿太嘛是阿爷的股下家咯。年纪不嘛细的，哎呀，如果虽然都是没细讲的，阿太哎呀，如果的，虽虽然去细讲咯，说不了几个的，就是说，陆地啊，讲啥的嘛，担保路啊，或者是什么的嘛，一类啥的嘛，就是如果表的，意思嘛，就是表的，表弄啊，表是要讲的，地嘛地嘛表了没有，避开的那个，没得啊的，就是讲，好，那超市都意思啊，我们嘞，哎。continuation continuation， 这种表开的，那上次做表开的是啊，后门那样比如变这个形状了，哎，那边啊，这边 renew renew 片的嘞，
Life witness lo ya me, belo lo ya me, mana ya cenderung lo kaya bi,
ဒီကနေ့ကျွန်တော်တို့မလုပ်သေးတဲ့လူတွေခဏနေပြီးကျွန်တော်တို့လုပ်ရမယ်။ဘာလို့ရတော့မလဲ။ကျွန်တော်တို့စေကြောချင်းမင်္ဂလာမြစ်ချင်းမင်္ဂလာခံတော့ကျွန်တော်တို့ပြစ်ပယ်ခဲ့တဲ့ကျွန်တော်တို့ယုံကြည်ခဲ့တဲ့အရာတွေကျွန်တော်တို့ပြန်လို့ရမယ်။ကျွန်တော်တို့ဘုန်းကြီးတွေဆိုရင်ယဟန်သစ်ကတင်တော့ကျွန်တော်ပေးထားခဲ့တဲ့ဂတိတွေဖျားရှိလူရှိမှပေးထားခဲ့တဲ့ဂတိတွေခရစ်ယာန်ဘဝတတယဟန်ဘဝတတကျွန်တော်ကောင်းမှုဆိုတာနာခံချင်းတဲ့ပြည့်စုံသူတို့တိဆာဆိုခဲ့တဲ့ရဲ့ကျွန်တော်ကြာတာဘေးဘီကြီးမှာကက်တဲ့ကြီးမှာကျွန်တော်တို့တို့ခဲ့တယ်လို့ပဲကျွန်တော်တို့မနေ့ညလုပ်ခဲ့တဲ့ဒီမနေ့ဒီမနေ့မှာဖျားချောင်းတက်တဲ့လူတွေရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်ချက်အချုပ်ကိုမလို့တဲ့မလို့တော့ပဲအဲ့ဒါကိုမပေါ်ပြတော့လဲကျွန်တော်တို့ promise တွေကိုကျွန်တော်ပြန်ပြီးတော့ renew ပြန်လုပ်ရမယ်အဲ့ဒီမှာမလို့လဲတက်တင်ထားတော့မယ်ကျွန်တော်တို့ infant baptism ငယ်ငယ်တုန်းကဆီချင်းခံတဲ့လူတွေဖြစ်ဖြစ်ဒီမှာနေချင်းခံတဲ့လူတွေဖြစ်ဖြစ်ကျွန်တော်တို့မလို့ခဲ့တယ်ဘဝဟောင်းကိုအပြည့်အနောင်ကြီးတွေကျွန်တော်တို့ဆုပစ်ပါပြီ။ဖခင်ရဲ့တာသမီဖြစ်တဲ့ရှေ့ပါပဲဆိုပြီးတော့ new life ကိုကျွန်တော်တို့ပြောင်းတဲ့အချိန်မှာကျွန်တော်တို့ဂရုပြုခဲ့တယ်။ဒီလိုပဲကျွန်တော်တို့ဒီတိုက်တဲ့ဆက်ဆက်ဆိုမှာကျွန်တော်တို့မြန်မာနိုင်ငံကျွန်တော်မြန်မာနိုင်ငံမြန်မာနိုင်ငံတာတွေအတွက်ဒီကနေ့ April လဆိုတာကျွန်တော်တို့ပြောပြီးဒီမနေ့လည်းကျွန်တော်နည်းနည်း share ခဲ့တယ်။လုံလုံချုံချုံဝတ်စားစီမယ်လို့ဂရုပြုတော့မန္တဆောက်တကြံမန္တဆောက်ပို့ပေးခဲ့တယ်။အရင်တော့ဘလို့မလုံချုံခဲ့လဲတော့ကျွန်တော်တို့ YouTube တွေပါတယ်မှာကျွန်တော်လည်းတွေ့တယ်တွေ့မှာပေါ့လေနော်။ဒါပေမဲ့ကျွန်တော်တို့အဲ့ဒီမှာတို့ဘာပြောလဲဆိုအဲ့ဒါကျွန်တော်မြန်မာဒလိတူစာတကြံဆိုတာအတတကြံနှစ်ခုလေဆိုတာဗာလေတချိတဲ့မှာလည်းရှိတယ်တကြံရင်လည်းရည်ကြီးလေးနဲ့လောင်းခံပါနှစ်ဟောင်းအပြစ်ကြီးတွေဒီရင်နဲ့တန့်ဆူစီးကြောက်လိုက်တကြံပြီးတော့ဗာလေနှစ်တအနျူလိုက်အဲ့တော့စီးကြောတယ်စီးကြောတယ်ဒါစီးကြောဆိုတာတော်တော်ရေမွေးထက်တယ်ရေမွေးထက်ခဲ့တယ်ဆိုရင်ကျွန်တော်မွေးသွားတယ်တကြံရေလောင်းတယ်ဆိုတာဟိုပေါ်ဒီပေါ်လို့ကိုကျွန်တော်ခန္ဓာကိုယ်ဘယ်လောက်လာတယ်ဘယ်လောက်ဖြူဖြူစင်မလဲဆိုပြတ်ဖို့မဟုတ်ဘူးဆိုတာပြတ်ချင်တော့အဲ့လိုမျိုးတွေကျွန်တော်တို့ the speed the meaning ရဲ့ the meaning ကိုကျွန်တော်တို့မိထားခဲ့မှာကျွန်တော်တို့အစိုးရတယ်ပြီးတော့လုံလုံချုံချုံ the speed the meaning ကိုကျွန်တော်တို့ပေးနိုင်တဲ့ message ကိုပေးနိုင်တဲ့ရေလောင်းတယ်ဆိုတာကျွန်တော်တို့ရေလောင်းကျွန်တော်တို့ရေလောင်းတာဘယ်လောက်ထိရေလောင်းဆိုတော့ဒီမနေ့ဆိုကျွန်တော်တို့ဘာလို့မအားနိုင်အောင်တန်းစီပြီးတော့ပြူလို့ရတယ်ဘလို့ဒီရေလောင်းဘလို့ဒီစင်ကြဲချင်းချလဲဆိုတာဒီမနေ့ကဘာကျွန်တော်တို့မအားနိုင်အောင်ကျွန်တော်တို့ခန်းထဲမှာကျွန်တော်ဘယ်ချိန်မှတကားဖွင့်တာကြားမလဲဆိုတာကျွန်တော်လည်းစောင့်နေတယ်စောင့်နေတယ်စောင့်နေတယ်ကျွန်တော်တို့လိုပဲအဲခန်းထဲမှာစောင့်နေလို့တည်းတလကုန်ကြီးဘာလို့ရေလောင်းရင်တန့်ရှင်းမယ်ခန္ဓာကိုယ်တန့်ရှင်းမယ်ဆိုတော့တည်တယ်အဲ့လိုပဲကျွန်တော်တကြံမှာတကြံရေလောင်းရှင်းအဖြစ်နှစ်ဟောင်းကအညစ်ကြီးတွေကျွန်တော်တုတ်တင်ဖျက်ရှာခဲ့တယ်ကျွန်တော်နှစ်တိကနှစ်တိမှာစိတ်တူတင်တယ်ဘောဘဝတည်းနဲ့ရှောက်နှမ်းနေဖို့နှစ်ဟောင်းအညစ်ကြီးချန်ထားခဲ့တော့ဆိုပြီးတော့ရေနဲ့လောင်းတဲ့ဒလိကိုကျွန်တော်လုပ်ခဲ့တယ်ဒီလိုပဲကျွန်တော်တို့ခန္ဓာတွေကျွန်တော်တို့နေဟောင်းကကျွန်တော်တို့အပြည့်အမှုကြီးဖယားတကယ်ခရစ်တော်တကယ်ရဲ့တာသမီမဖြစ်ခင်တုန်းကအညစ်အကြေးတွေဘယ်လောက်ပဲညစ်ကြေးပါစေဘယ်လောက်ပဲအပြည့်နဲ့တက်မှာလွန်နေပါစေစာတန်ရဲ့အညစ်အကြေးမှာကျွန်တော်တို့ဘယ်လောက်ပဲနေခဲ့ပါစေအခုစာတန်ရဲ့လမ်းစဉ်စာတန်ရဲ့ဖျားယောင်တိဆောင်ချီတွေ empty promise ကျွန်တော်တို့မယုံပါဘူးထားခဲ့ပါပြီဆိုတော့ကျွန်တော်တို့ renew ပြန်လုပ်ရတော့မယ်ကျွန်တော်တို့မြန်မာလိုခန္ဓာတွေကြောင့်မြန်မာလိုပဲအင်္ဂလိပ်လိုကြတော့အရင်ရှိတယ် yes i do ဒါပဲကျွန်တော်တို့ပြောသလိုစီးကြင်ခတဲ့ချိန်ကျတော့မြန်မာနိုင်ငံကျတော့ပြပယ်ကြပါရင်တော့ပြပယ်ကြပါဤဆိုတော့ကျွန်တော်ခဏခဏပြောတော့ဖြစ်ဆိုတော့လည်းပြောပြောပြီးစနေပြပယ်ကြပါဤဆိုတော့ကျွန်တော်တကယ်ရှင်းကပြပယ်လာမပြောလို့မသိဒီမှာတော့ဒီကလေးတို့ကျတော့ i ဝီမတော်မှုကျတော့ yes i do ကျွန်တော်ပြပယ်တယ်ကိုကပြပယ်တယ်ကျွန်တော်ခဏနေကြတယ်ကျွန်တော်တို့အရင်တိုင်းကိုယ့်ကိုပဲပြပယ်ကြပါကိုယုံရင်ယုံကြည်တဲ့တိုင်း yes i do ပြောကြပါကျွန်တော်ယုံကြည်လားယုံကြည်တယ်မယုံရင်တော့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့ပြစ်ပယ်ကြပါဘူးယုံကြည်ကြပါဘူးမကြပါနဲ့တယောက်တည်းယုံကြည်ယုံပါနော်ကိုကကိုယုံကြည်ချက်ကိုကိုဝင်ခံပါကိုဘုရားစာတန်ရဲ့လမ်းစီကိုပြစ်ပယ်လို့ဆိုကိုပြစ်ပယ်တယ်ကိုပြစ်ပယ်ကိုကကိုပြစ်ပယ်ပါအဲ့လိုပြစ်ပယ်ရခြင်းတဲ့ကျွန်တော်တို့6ခု acclamation ကျွန်တော်တို့ proclamation လူရှိဘုရားရှိလူရှိမှာကျွန်တော်ပြစ်ပယ်ရတော့တယ်ကျွန်တော်တို့ရဲ့ baptism စိတ်ချင်းခံတော့ကျွန်တော်တို့ပြောထားခဲ့တဲ့ပေးထားခဲ့တဲ့ဂတိတွေကျွန်တော်တို့အကြီးမားဆုံးကျန်ကိစ္စမှာ commitment ကိုရရှင်မှာကျွန်တော်တို့ခလုံးပါဤကိုရရှင်မှာကျွန်တော်တို့လူတိဘဝဖြစ်ပါ යි ဆိုတော့ကျွန်တော်တို့ commitment တွေကျွန်တော်တို့ပြန်ပြီးတော့ express ပြန်ပြီးတော့ပြောရပါမယ်အဲ့လိုလိုချမ်းပြပါဖြစ်မယ်စာတန်ကိုပြစ်ပယ်ပါဤတော့ပြစ်ပယ်ပါဤစာတန်ကိုပြစ်ပယ်မှာတော့စာတန်ပြောမလားမပြောတော့ပါဘူးစာတန်ကလည်းစာတန်ရဲ့လမ်းစဉ်ကိုကျွန်တော်တို့ပြစ်ပယ်ပါဤတော့ပြစ်ပယ်ပါဤစာတန်ရဲ့လမ်းစဉ်ကိုပြစ်ပယ်ပါတယ်လို့ပြောရင်စာတန်ကသူ့လမ်းစဉ်ကိုပြစ်ပယ်တယ်လို့ငါတော့လိုက်ခဲ့လို့ပြောတော့လို့သူ့နောက်မလိုက်ဘူးဆိုတော့ပြောမလားမပြောစာတန်ရဲ့ empty promise ဒါလို့ပြောတဲ့အတိုင်းပဲဘာမှမဟုတ်တဲ့ promise တွေ
ดารีมีรู้ไอ้ที่น้องมาไล่บุษดาปิดไปละปิดไปมาเลยรู้เปล่าตู้ promise ฮะบาเล่ empty promise ที่มีจรรู้ปิดไปเลยส่วนตู้เปลี่ยวมาละมาเปลี่ยวมาละมาตู้กูยิ้มไปตู้น้องมาไล่บุษดาตู้เปลี่ยวมาเปลี่ยวเต็มมากับเสด็จต้องโซ่เลยมีงาน้องมาไล่ยากาวละมีงางาเปลี่ยวเลยสักน้ำมาทำยากาวละสูบไปละตู้เปลี่ยนไปละเอ๋นี่เป็นสิ่งงามอยู่ที่โอเมสเปิดตู้เปลี่ยวมาเลยHe will find, he will seek revenge. But you have to do something. Shani Mabe. That's a general. Opportunity to touch you, Shani, Betty, the Gong, your family, Betty, the Gong, the Sachin, the Sugar, Sadanga, and Shani. That's a general. Can I general? Review what general? See your searching matter of picking a Gadidi, review the rich in general. Daga general, a Jima song general, Piagisima, commitment to that. And I commitment to you. ซาตานเปเปราเปเปเรสุบิโรจนรุซาตานกะบามันติพยาโกโหยงเพจองเนဖြစ်နေမယ်ဆိုတော့ကျွန်တော်တို့ဘဝနေပြီးတော့ပြစ်ပယ်တာတွေဘာတွေပို့တော့မလဲကျွန်တော်ซาตานရဲ့လမ်းစဉ်ဒါမှခေါင်းမှုဆိုမကောင်းတာဆိုကျွန်တော်တကယ်ပါဇက်နဲ့ပြစ်ပယ်တယ်လို့ဘဝနဲ့လည်းပြစ်ပယ်ဖို့လိုတယ်တဲ့လိုမျိုးပါဇက်နဲ့ဒီမှာဖယားရှိလူရှိမှာပြောခဲ့တဲ့ပြစ်ပယ်ခဲ့တဲ့အရာတွေယုံကြည်ခဲ့တဲ့အရာတွေဘဝနဲ့ကျွန်တော်တို့တက်တည်ပြမယ်ဆိုရင်ကျွန်တော်တို့ပတ်စကားကိုကျွန်တော်တို့အရင်တော့အရင်တော့ကျွန်တော်ပတ်စကားပြစ်ပယ်လို့ဒီမှာကားpresent မှာကျွန်တော်တို့ insta live ကိုကျွန်တော်တို့အသက်ရှင်ဦးမှာပေါ့ life changing the world transforming ကျွန်တော်တို့ရဲ့ပဝင်းကျင်ကျွန်တော်တို့ transform တကယ် reality ကိုကျွန်တော်တို့သက်ရှင်တဲ့လူဖြစ်မယ်ဒါကြောင့်ဒီကနေ့ insta ဝတ်တော်လေးမှာကျွန်တော်တို့ဘုရားရှင်ကိုပေးထားခဲ့တဲ့တတိတွေကျွန်တော်ဘယ်လိုပဲဖြစ်ခဲ့ပါစေစာတမ်းတော့ဘယ်လိုပဲစာတမ်းရဲ့ document မှာကျွန်တော်တို့ကြခဲ့ပါစေဒါတွေကျွန်တော်ပြန်ပြီးတော့ဘုရားရှင်သူရှင်မှာတတိပြုတဲ့အချိန်ကျတော့ဒါကိုနောက်တစ်ခါမပြုလို့တော့ပဲလေဘုရားသခင်ရဲ့ပေးထားတဲ့ပတ်ဝန်းကျင်လက်ခံပေးတဲ့ကမ္ဘာမှာကျွန်တော်တို့ life changing the world trans we have to transform the world around not all over the world around us ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကမ္ဘာကိုကျွန်တော်တို့ပြောင်းလဲနိုင်တယ်တကမ္ဘာလုံးကိုကျွန်တော်တို့သွားပြီးတော့ပြောင်းလဲနိုင်ပြီမြဲကျွန်တော်တို့ပတ်ဝန်းကျင်ကမ္ဘာလေးကျွန်တော်တို့မိသားစုကျွန်တော်တို့အတိုင်းအဝိုင်းလေးချစ်ချင်းမချစ်ချင်းမိသားနဲ့ပြည့်ဝတဲ့အတိုင်းအဝိုင်းလေးဗါလဲသစ္စာတရားနဲ့ပြည့်ဝတဲ့အတိုင်းအဝိုင်းလေးနားလည်မှုနဲ့ပြည့်ဝတဲ့အတိုင်းအဝိုင်းလေးနဲ့ကျွန်တော်တို့ life changing world transforming ကိုကျွန်တော်တို့အသက်ရှင်နေမှာဖြစ်တယ်ဒါကြောင့် Easter မှာ Easter ဂျင်းပန်းတမကဘူး commitment တွေတကယ် real commitment the utmost the greatest commitment ကိုဖျက်ဆီးမှာပြင်နေတယ်ပြင်နေရတယ်ကျွန်တော်တို့ဒီကနေ့ပြတော့ခဏလေးပြတော့လိုအပ်တဲ့ဆုတောင်းမှုများတစ်ခုရွှေရဲ့အသားရနဲ့အသွေးတွေကိုပြရခြင်းမှာဆက်လက်ပြီးတော့